ဒေါန်ဆန်းစုကြည်ကိုနေအိမ်အကျယ်ချုပ်တို့ပြောင်းရွှေ့ကြောင်းနေပြည်တော်ကထုတ်ပြန်ရပောင်း1900ကျော်9နှစ်ကျော်ကြာပြင်ပကဘာနဲ့အဆက်အသွယ်ဖြတ်တောက်ခံထားရတဲ့ဒေါ်အောင်ဆန်းစုကြည်ကိုနေအိမ်အကျယ်ချုပ်တို့ပြောင်းရွှေ့လိုက်ပြီးဖြစ်ကြောင်းနိုင်ငံပိုင်ရုပ်တံကနေဒီကနေ့ဧပြီ30ရက်ညပိုင်းမှာထုတ်ပြန်ကြေညာပါတယ်။ကြေညာချက်အရသတ်မှတ်ထားတဲ့နေအိမ်မှာပြောင်းလဲကြက်ခံရမယ်လို့သိရပြီးဘယ်နေရာကနေအိမ်ဆိုတာကတော့တိတိကျကျထည့်သွင်းကြေညာတာမျိုးမရှိပါ။ MRTV ရဲ့ရုပ်တံကြေညာချက်ထဲမှာခြီတောင်းအင်ကြီးအဖြူရောင်ရင်ပုံးလက်ဆက်ကနေတပည့်နက်ပြအပွင့်ကိုဝတ်ဆင်ထားတဲ့ဒေါအောင်ဆန်းစုကြည်ကိုတွေ့ရပြီးသူ့ရှေ့မှာစစ်ဝတ်စုံဝတ်ဆင်ထားသူအရာရှိတဦးနဲ့ရဲဝတ်စုံဝတ်ဆင်ထားသူတဦးတို့ကိုလည်းစကားပြောနေဟန်ဖော်ပြထုတ်ပြန်ပါတယ်။အာဆီယံကဒေါအောင်ဆန်းစုကြည်ရဲ့အမိကိုတိုက်ရိုက်ဖော်ပြပြီးပြန်လွှတ်ပေးဖို့တောင်းဆိုခဲ့မှုတရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီရဲ့နေပြည်တော်ခရီးစဉ်နဲ့အာဆီယံအစည်းအဝေးစင်မြင့်ကိုမြန်မာပြန်လည်ဝင်ရောက်လိုပါကဒေါအောင်ဆန်းစုကြည်ကိုလွှတ်ပေးရမယ်ဆိုတဲ့ထိုင်းနိုင်ငံရဲ့ပြောဆိုချက်တွေနောက်မှာဒီအရွေ့ဖြစ်လာပါတယ်။